ဒီနေ့ကျွန်တော်နှုတ်ကပတ်တော်ကိုဆက်လက်သွားရအောင်ကျွန်တော်တို့အမြဲတမ်းကြားနေတဲ့ကျမ်းပိုက်အလွတ်ရတဲ့ကျမ်းပိုက်လေးလေးတစ်ခုဖြစ်မယ်ကျွန်တော်အနေနဲ့ရှမသဲခရစ်ဝင်အခန်းကြီး9ထဲကကျမ်းချက်တစ်ချက်လေးကိုကျွန်တော်အမိပြုပြီးတော့ကျွန်တော်ဝင်ငှချင်တဲ့အရာလေးဖြစ်တယ်ရှမသဲခရစ်ဝင်အခန်းကြီး9အငယ်14မှာဖြစ်တယ်ကျွန်တော်ကျန်းစာအုပ်ပါတဲ့သူတိုင်းကျွန်တော် PowerPoint မပြင်ဆင်ထားဘူးကျန်းစာအုပ်အရောက်စီတိုင်းပါလိမ့်မယ်လို့မျှော်လင့်နေမိမိရဲ့ပါလာတဲ့ကျန်းစာအုပ်တွေကနေကျွန်တော်ဖွင့်ရအောင်ဟုတ်ပြီနော်ဖုန်းထဲမှာပါလိုက်လဲဖုန်းထဲကနေပြီးတော့ကျွန်တော်တို့ဖွင့်ပြီးတော့ကျွန်တော်နှုတ်ကပတ်တော်ကိုဒီနေ့တော်တော်များများဖတ်မှာဖြစ်တယ်ဆိုတော့ကျွန်တော်အတူတကွဖတ်ချင်တဲ့အရာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့မိမိရဲ့ကျန်းစာကိုမိမိဖွင့်ရအောင်ရှမသဲခရစ်ဝင်အခန်းကြီး9အခန်းငယ်14တွေ့ကြပြီလားတွေ့ရင်ကျွန်တော်သူကဖတ်ရအောင်1 2 3တင်တို့ဒီဤလောကဤအလင်းဖြစ်၏အတောင်ထိတ်၌တည်သောမြို့ယိုမကွယ်နိုင်နောက်တစ်ခေါက်ပြန်ဖတ်ရအောင်တင်တို့ဒီဤလောကဤအလင်းဖြစ်ကြ၏တောင်ထိတ်၌တည်သောမြို့ကိုမကွယ်နိုင်နောက်တစ်ခေါက်တင်တို့ဒီဤလောကဤအလင်းဖြစ်ကြ၏တောင်ထိတ်၌တည်သောမြို့ဒီမကွယ်နိုင်အာမင်ဆိုတော့နှုတ်ကပတ်တော်ကကျွန်တော်တို့ပြောထားတဲ့အရာဖြစ်တယ်ကျွန်တော်တို့ဘယ်လိုပြောထားလဲတင်တို့ဒီဤလောကဤအလင်းဖြစ်ကြဤနောက်တစ်ခုကတောင်ထိတ်၌တည်သောမြို့ကိုမကွယ်နိုင်လို့နှုတ်ကပတ်တော်ကပြောထားဖြစ်တယ်ဆိုတော့အဲ့ဒီနှုတ်ကပတ်တော် ਨੇ ပတ်သက်ပြီးကျွန်တော်တို့ဆက်လက်ဆင်ခြင်သွားမယ့်အရာလေးဖြစ်တယ်တခါတလေကြရင်ကျွန်တော်တို့ရဲ့တငယ်ချင်းတွေကျွန်တော်တို့ရဲ့မိသားစုတွေကကျွန်တော်တို့ပြောတဲ့ကျွန်တော်တို့ပြောတဲ့အခါမှာကျွန်တော်ခံယူတတ်ကြတယ်မင်းကဒီလိုဖြစ်တယ်ဆိုရင်ကျွန်တော်ငါဒီလိုဖြစ်ပါလားတခါကြီးကြရင်မင်းကဒီလိုမဟုတ်ဒီလိုဆိုရင်လည်းကျွန်တော်ကသူတို့ပြောတဲ့စကားလေးပေါ်မှာကျွန်တော်တီမီပြီးတော့ကျွန်တော်အသက်ရှင်တတ်ကြတယ်ဒီနေ့နှုတ်ကပတ်တော်ကပြောတဲ့ကျွန်တော်တို့အပေါ်မှာပြောတဲ့အရာပေါ်မှာမှီတည်ပြီးတော့အသက်ရှင်ဖို့အတွက်ကျွန်တော်အနေနဲ့တိုက်တွန်းခွန်အားပေးသွားခြင်းတဲ့အရာဖြစ်တယ်အဲ့ဒါကတော့တင်တို့ဟာဤလောကရဲ့အလင်းဖြစ်တယ်အာမင်နှုတ်ကပတ်တော်ကမိတ်ဆွေကိုပြောတဲ့အရာကတင်ဟာဤလောကရဲ့အလင်းဖြစ်တယ်လို့ပြောတာဖြစ်တယ်ဆိုတော့ကျွန်တော်နှုတ်ကပတ်တော်ဝင်ခရအောင်ကျွန်တော်ဟာဤလောကရဲ့အလင်းဖြစ်တယ်ကိုယ့်နာမည်ကိုထည့်ပြီးတော့ပြောရအောင် 1 2 go Brandon ဟာဤလောကရဲ့အလင်းဖြစ်တယ်နောက်တစ်ခေါက် Brandon ဟာဤလောကရဲ့အလင်းဖြစ်နောက်တစ်ခေါက် Brandon ဟာဤလောကရဲ့အလင်းဖြစ်တယ် Amen နှုတ်ကပတ်တော်ကသင်ကိုဤလောကရဲ့အလင်းဖြစ်တယ်လို့ပြောတဲ့အခါမှာသင်ဟာဖြစ်ပြီးသားဖြစ်တာဖြစ်တယ်ဘေးနာမိတ်ဆွေပြောပါကျွန်တော်ဟာဤလောကရဲ့အလင်းဖြစ်တယ်လို့ Amen မိတ်ဆွေကဤလောကရဲ့အလင်းဖြစ်တယ်ဆိုတော့လောကဆိုတဲ့အရာကအမှောင်ကိုပုံဆောင်တယ်လောကကအမှောင်ကိုပုံဆောင်ပြီးတော့လောအမှောင်ထဲမှာဘာတွေရှိမလဲကြောက်ရွံ့ခြင်းတွေရှိမယ်မုန်းတီးခြင်းတွေရှိမယ်ဝမ်းနည်းခြင်းတွေရှိမယ်မပြည့်စုံမှုတွေခံစားရတဲ့အရာတွေရှိမယ်လောကထဲကအရာတွေကအားလုံးအနှုတ်လက္ခဏာနဲ့သက်ဆိုင်နေတဲ့အရာတွေထဲကလောကထဲမှာရှိနေတဲ့အရာတွေဖြစ်တယ်ဒါပေမဲ့အဲ့ဒီလောကထဲကရှိတဲ့အရာတွေထဲမှာကျွန်တော်တို့အလင်းအဖြစ်ဘုရားသခင်ကခွဲခန့်မှတ်သားထားတာဖြစ်တယ်ဆိုတော့အလင်းရဲ့သဘောတဘာဝကဖယားသခင်ကိုပုံဆောင်တယ်အထက်အရာကိုပုံဆောင်တယ်အောက်အရာကိုမပုံဆောင်ဘူးလောကကိုမပုံဆောင်ဘူးဖယားသခင်ကိုပုံဆောင်တယ်ဖယားသခင်ထဲမှာချစ်ချင်းမြတ်တာရှိတယ်ဖယားသခင်ထဲမှာငြိမ်သက်ခြင်းရှိတယ်ဖယားသခင်ထဲမှာဝမ်းမြောက်ခြင်းရှိတယ်ဖယားသခင်ထဲမှာစိတ်ချမှုရှိတယ်ဖယားသခင်ထဲမှာရဲရင်မှုရှိတယ်ဖယားသခင်ထဲမှာအရာအလုံးရှိတယ်အဲ့ဒါကတင့်ထဲမှာရှိတဲ့အရာဖြစ်တယ်ဒါကြောင့်မလို့တင်ဟာလောကထဲမှာတင်ရှိနေတဲ့အရာကလောကသားတွေကတင်ကိုကြည်ရှင်အဖြစ်ဖယားသခင်ကိုမြင်တွေ့ဖို့အတွက်လောကမှာတင်ဟာအလင်းဖြစ်တာဖြစ်တယ်။အာမင်။မှောင်မိုက်ထဲကသူတွေကဖယားသခင်ကိုမြင်တွေ့ဖို့အတွက်တင်ကအဲ့ဒီမှောင်မိုက်ထဲမှာယက်တည်နေတဲ့ဖယားသခင်ရဲ့ကိုယ်စလဲတနည်းအားဖြင့်ဖယားသခင်ရဲ့အလင်းဖယားသခင်ရဲ့ဘုန်းတော်ကိုတင်ဆောင်တည်ဆောင်တော့သူကတင်ဖြစ်တာဖြစ်တယ်။ဘုရားရှင်နာမတိုင်ပုံကြီးပါစေ။ဒါကြောင့်မလို့တင်ဟာလောကရဲ့အလင်းဖြစ်တယ်လို့နှုတ်ကပတ်တော်ကပြောတဲ့အခါမှာကျွန်တော်တို့တွေက yes နဲ့ amen လို့ရအောင်အမြဲတမ်းကိုကိုတတိပြုအောင်ငါဟာဤလောကရဲ့အလင်းဖြစ်တယ်ဤလောကရဲ့စားဖြစ်တယ်ဒီမှာတောင်ထိပ်ပေါ်မှာတောင်ကုန်းပေါ်မှာစောက်ထားတဲ့အဆောက်အဦဆိုရင်အားလုံးကမြင်နိုင်တယ်ဘဒုသူ့ဘာနဲ့မှကွယ်လို့မရဘူးဟုတ်တယ်နော်တောင်ထိပ်၌တည်သောမြို့ကိုမကွယ်နိုင်နဲ့ကုန်းအမြင့်ပေါ်မှာတောင်ထိပ်ပေါ်မှာစောက်ထားတဲ့ဆိုရင်ကျွန်တော်တို့အဝေးကနေကြည့်ရင်မြင်နိုင်တာဖြစ်တယ်ထုံနီးသူဆိုပါပဲတင်းရဲ့အလင်းတင်းထဲမှာရှိတဲ့အလင်းကိုဖယားသခင်ကိုနိုင်တင့်ထဲမှာတိဆောက်ထားတဲ့အတွက်ကြောင့်မို့တင့်ရဲ့အလင်းကိုဘဒူးကမှဖုံးကွယ်လို့မရဘူးဆိုတဲ့အရာကိုပြောချင်တာဖြစ်တယ်။အာမင်။တင့်ရဲ့ကြီးစွာသောအလင်းကိုဘဒူးကမှမကွယ်နိုင်ဘူး။တ
သင်ဟာဖယားသခင်ရွေးကောက်ခွဲခန့်မှတ်သားထားတဲ့သူဖြစ်တာဖြစ်တယ်။အာမင်။မိတ်ဆွေသင်ရဲ့ဘေးနားမှာရှိတဲ့သင်ရဲ့ငယ်သင်ရဲ့မိသားစုရှိမယ်။သင်ရဲ့ဆွေမျိုးတွေရှိမယ်။သင်ရဲ့ပတ်ဝန်းကျင်တွေရှိမယ်။သင်ရဲ့ပတ်ဝန်းကျင်အရာအားလုံးမှာလင်းဖို့အတွက်သင်ကိုဖယားသခင်ကနေရာချထားတာဖြစ်တယ်။သင်ဟာဤလောကရဲ့အလင်းဖြစ်တယ်။သင်ဟာသင်ရဲ့မိသားစုအတွက်အဖြေလဲဖြစ်တာဖြစ်တယ်။ဖယားသခင်ထံမှာအဖြေရှိတယ်။သင်ထဲ၌ရှိသောဖယားသခင်ကသူတို့ရဲ့အဖြေဖြစ်နေတာဖြစ်တယ်။ဒါကြောင့်မလို့တင်းရဲ့အလင်းကိုလင်းဖို့အတွက်ကျွန်တော်တို့တင်းဟာဤလောကရဲ့အလင်းဖြစ်တဲ့ဆိုတဲ့အရာနဲ့ကျွန်တော်တို့ဆက်လက်ပြီးတော့ဒါနှုတ်ကပတ်တော်ကနေကျွန်တော်သွားရအောင်ယုံကြည်တော်သူအယောက်စီတိုင်းရဲ့အသက်တာဒီထဲမှာဖခင်သခင်ရဲ့ဝိညာဉ်တော်ကကျွန်တော်တို့ကျင့်ဝတ်တာဖြစ်တယ်အာမင်ယုံယေရှုခရစ်တော်ကိုမိမိရဲ့အသက်သခင်ကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံလိုက်တော့သူရဲ့အယောက်စီတိုင်းရဲ့အသက်တာထဲမှာဖခင်သခင်ရဲ့ဝိညာဉ်ယေရှုကကျွန်တော်အထဲမှာရှိတာဖြစ်တယ်။အဲ့ဒါကစစ်မှန်တဲ့အလင်းဖြစ်တာဖြစ်တယ်။ကျွန်တော်တို့ကဤလောကရဲ့အလင်းဖြစ်တယ်ဆိုကျွန်တော်တို့ကိုယ်တိုင်လင်းဖို့မဟုတ်ဘူး။ကျွန်တော်တို့စူးစမ်းလို့ရတဲ့အရာမဟုတ်ဘူး။ကျွန်တော်တို့အထဲမှာရှိတဲ့ခရစ်တော်ကလင်းပေးမှသာလျှင်ကျွန်တော်တို့တွေကဖခင်သခင်ရဲ့အလင်းကိုတပါးသူတွေကမြင်တွေ့ရမှာဖြစ်တယ်။အာမင်။ဆိုတော့ကျွန်တော်တို့တွေကဤလောကကအလင်းဖြစ်တယ်လို့ပြောတဲ့အခါမှာကျွန်တော်တို့ကိုယ့်ကိုယ်ကိုစူးစမ်းဖို့အတွက်ဘယ်တော့မှမလုပ်ပါနဲ့။ဤလောကရဲ့အလင်းဖြစ်အောင်လို့ကျွန်တော်ဘယ်တော့မှစူးစမ်းလို့မရဘူး။အာမင်။ဆိုတော့ဖခင်သခင်ယေရှုခရစ်တော်ကကျွန်တော်အထဲမှာရှိတဲ့ဖခင်သခင်ရဲ့ဝိညာဉ်ဖခင်သခင်ယေရှုခရစ်တော်ကိုကျွန်တော်တို့ရှင်ခွင့်ပေးမှသာလျှင်ကျွန်တော်တို့ရဲ့အသက်တာထဲမှာထိုအလင်းကကြီးစွာတက်ရောက်လာမှာဖြစ်တယ်။ထိုအလင်းကိုတပါးမှောင်မိုက်ကလူတွေကမြင်တွေ့လာမှာဖြစ်တယ်။သင်ဟာဤလောကရဲ့အလင်းဖြစ်တယ်ဆိုတော့ကျွန်တော်တို့တွေကလင်းဖို့အတွက်များသောအားဖြင့်ကျွန်တော်တို့ဆိုစူးစမ်းအားထုတ်ကြတယ်တေချာတယ်အဲ့ဒီနေရာကိုကျွန်တော်တို့အဆုံးသက်ရအောင်အထဲမှာရှိတဲ့ခရစ်တော်ကိုအသက်ရှင်ခွင့်ပေးဖို့ပဲဖြစ်တာဖြစ်တယ်အထဲမှာရှိတဲ့ခရစ်တော်ကကျွန်တော်အထဲကနေပြီးတော့စီးထွက်လာတဲ့အခါမှာအထဲကနေပြီးတော့ကျွန်တော်အလုတ်လုတ်လာတဲ့အခါထဲမှာတပါးသူတွေမြောက်များစွာကဖခင်သခင်ရဲ့ဘုန်းတော်ကိုသင်အားဖြင့်မြင်တွေ့ရမှာဖြစ်တယ်ဆက်လက်ပြီးတော့ကျွန်တော်တို့ကျမ်းစာလေးတစ်ပိုက်ကိုဖတ်ခြင်းနဲ့ယုံကြည်သူတွေရဲ့အသက်တာတွေထဲမှာခရစ်တော်ကိုပုံဥပမာယူပြီးတော့ကျွန်တော်တွားရအောင်ယောဟန်၄34ကိုကျွန်တော်တစ်ချက်ဖတ်ရအောင်ရှင်ယောဟန်ခရစ်ဝင်အခန်းကြီး၄အငယ်34ရှင်ယောဟန်ခရစ်ဝင်အခန်းကြီး၄အငယ်34တွေ့ပြီလားတွင်ဖတ်ရအောင် 1 2 go ယေရှုကငါကိုစေလွတ်တော်မူသောသူ၏အလိုကိုကိုစောင့်ခြင်းသည်သူ၏အမှုတော်ကိုပြီးစီးခြင်းသည်သည်ငါစားเสียဖြစ်ကျွန်တော်တစ်ခေါက်ပြန်ဖတ်မယ်ယေရှုကငါကိုစေလွတ်တော်မူသောသူ၏အလိုတော်ကိုစောင့်ခြင်းတနည်းအားဖြင့်ဘုရားသခင်အလိုတော်စောင့်ခြင်းသူ၏အမှုတော်ကိုပြီးစီးခြင်းအမှုသည်ငါစားเสียဖြစ်နောက်ပြီးတော့ကျွန်တော်စာရွက်တရက်လေးကိုလှန်လိုက်တဲ့အခါမှာယောဟန်ခန်းကြီးငါအငယ်30ကိုကျွန်တော်ဖတ်ပါမယ်ငါဒီကိုအလိုအလျောက်အဘယ်အမှုကိုမှမတတ်နိုင်ဒါကယေရှုပြောတဲ့စကားဖြစ်တယ်ငါဟာတဲ့ကိုအလိုအလျောက်ဘယ်အမှုကိုမှမတတ်နိုင်ဘူးတဲ့ငါဒီကြားသည့်အတိုင်းတရားစီရင်ငါစီရင်ချင်းဒီလေတရားတော်နဲ့ညီညွတ်ဤအကြောင်းမူကားငါဒီကိုအလိုတို့မလိုက်ငါကိုစေလွတ်တော်မူသောခမည်းတော်ဤအလိုတို့လိုက်ဤလို့ပြောထားဖြစ်တယ်ဆိုတော့ဒီအရာလေးတွေကိုကြည့်လိုက်တဲ့အခါမှာယေရှုဖခင်ကိုယ်တိုင်ကသူ့အလိုကိုဘယ်တော့မှမလိုက်ဘူးဆိုတဲ့အရာကိုကျွန်တော်တွေ့ရတာဖြစ်တယ်။ဖခင်သခင်ကသူ့ကိုစေလွတ်လိုက်တဲ့အခါမှာဖခင်သခင်ရဲ့အလိုတို့လိုက်တယ်။ဖခင်သခင်ရဲ့အမှုတော်ကိုဆောင်ဖို့အတွက်သူလာတဲ့အခါမှာသူ့အရာအလုံးတွေကိုဘေးချပြီးတော့ဖခင်သခင်နဲ့ဆက်အတွယ်အမြဲတမ်းယူပြီးတော့သူ့အသက်တာထဲကဖခင်သခင်ကိုစီးထွက်ခိုင်းနေဆိုတဲ့အရာကိုကျွန်တော်အသက်တာထဲမှာမြင်တွေ့ရတာဖြစ်တယ်။အာမင်။ဆိုတော့ယေရှုရဲ့အသက်တာတွေထဲမှာဖခင်သခင်ကိုစီးထွက်မှုပြုလိုက်တဲ့အခါတိုင်းမှာ तू ကအလိုတော်ကိုအစွန်းဆုံးတည်တိုင်အောင်ဝန်ခံတာဖြစ်တယ်။လူကာ22 42ထဲမှာတစ်ချက်ကြည့်အောင်နော်ရှင်လူကာ22 အငယ်42ထဲမှာဘာပြောထားလဲဆိုရင်အိုပါအလိုတော်ရှိရင်ဤခွက်ကိုအကျွန်ုပ်မှလွဲတော်မူပါသို့တော်လည်းအကျွန်ုပ်အလိုရှိသည့်အတိုင်းမဖြစ်ပါစေနှင့်ကိုတော်အလိုရှိသည့်အတိုင်းဖြစ်ပါစေတော်ဟုဆုတောင်းလေ၏ဒီနေရာမှာ
ယေရှုခရစ်တော်ကဖယားသခင်ရဲ့အလိုတော်ကိုပဲလိုက်တယ်ဆိုတဲ့အရာကိုကျွန်တော်တို့ပို့ပြီးတော့ပေါ်လွင်တာကျွန်တော်မြင်တွေ့ရတာဖြစ်တယ်။ तू အသေးခံရမယ့်အရာကိုဖယားသခင်ကဖွင့်ပြတော့ तू သိတယ်။ဒါပေမဲ့ဒီအတွက် तू ဆုတောင်းတဲ့အခါမှာကိုရောကတတ်နိုင်တယ်ဒီအမှုကိုကျွန်တော်ကနေပြီးတော့လွဲစေမယ်ဆိုရင်လွဲစေပါဒါပေမဲ့ကျွန်တော်အလိုတိုင်းတော့မဖြစ်ပါစေနဲ့ဖခင်သခင်အလိုတော်တိုင်းပဲဖြစ်ပါစေဆိုပြီးတော့ယေရှုကိုယ်တိုင်ကဆုတောင်းတဲ့အရာလေးတွေ့ရတာဖြစ်တယ်ဆိုတော့ကျွန်တော်တို့အသက်တာတွေထဲမှာလည်းပဲအလိုတော်ကိုဝန်ခံလာတဲ့အခါမှာတနည်းအားဖြင့်ဖခင်သခင်ကိုကျွန်တော်အသက်တာထဲမှာစီးထွက်လာတဲ့အခါထဲမှာယေရှုပြုတ်တဲ့သူပြုတ်ဖို့အတွက်ကျွန်တော်အလွန်အရေးကြီးတဲ့အရာလေးဖြစ်တာဖြစ်တယ်ဖယားသခင်ကကျွန်တော်တို့ကိုထားတဲ့ရည်ရွယ်ချက်ရှိတယ်။ကျွန်တော်တို့ခရစ်တော်ကိုယုံကြည်လက်ခံပြီးတော့လည်းပဲကျွန်တော်တို့အသက်တာကိုကျွန်တော်တို့ထားတဲ့ရည်ရွယ်ချက်ပန်းနိုင်ရှိကြတယ်။ကျွန်တော်တို့ရဲ့ရည်ရွယ်ချက်ကကျွန်တော်တို့ရဲ့အတ္တဖြစ်တယ်။ကျွန်တော်တို့ရဲ့တဘဝစာအတွက်ဖြစ်တယ်။ကျွန်တော်တို့ကောင်းစားဖို့အတွက်ဖယားသခင်ကိုကျွန်တော်လမ်းကြောင်းနဲ့ခေါ်တွင်တဲ့အရာဖြစ်တယ်။ဒါကကျွန်တော်တို့ယုံကြည်သူတွေအသက်တာတွေထဲမှာလည်းပဲမြောက်များစွာတော့အရာတွေကတခါကြီးကြရင်ဒီလိုမျိုးပဲကျွန်တော်တွေ့မြင်နေရတာဖြစ်တယ်။ကျွန်တော်တို့ရဲ့ရည်ရွယ်ချက်ထဲမှာကျွန်တော်တို့ရဲ့တဘဝတာကျွန်တော်တို့ရဲ့မိသားစုကျွန်တော်တို့ရဲ့အတ္တတွေပဲပြည့်နေတဲ့အရာဖြစ်တယ်။အဲ့ဒီထဲမှာခရစ်တော်ကိုကျွန်တော်တို့တွေကကောင်းချီးပေးဖို့တော့အမြဲတမ်းဆွဲသွင်းနေတာကကျွန်တော်တို့တွေရဲ့အသက်ရှင်မှုနိလန်းတစ်မျိုးဖြစ်နေတယ်။ဖယားသခင်ကကျွန်တော်တို့တွေကိုအဲ့လိုမဖြစ်ခိုင်းစေချင်ဘူး။ဖယားသခင်ရည်ရွယ်ထားတဲ့အရာကဖယားသခင်ရဲ့အစီအစဉ်ထဲမှာကျွန်တော်တို့တွေကိုလိုက်ပါစီမျောရင်းနဲ့ကောင်းကြီးမင်္ဂလာတွေကသူ့ဘာသူအလိုလိုက်လာမှာဖြစ်တယ်။ဖယားသခင်ကျွန်တော်တို့အတ္တတာတွေထဲမှာထားတဲ့အရာကထာဝရကာလနဲ့သက်ဆိုင်တဲ့အရာဖြစ်တယ်လို့မျိုးမြောက်များစွာတော့သူတွေကကျွန်တော်တို့အားဖြင့်ကောင်းကြီးမင်္ဂလာခံစားဖို့ဖြစ်တယ်။ဆိုတော့ကျွန်တော်တို့ရဲ့အတ္တတာတွေထဲမှာကိုယ့်ရဲ့ညီမချက်ကိုယ့်ရဲ့ပန်းနိုင်ကျွန်တော်တို့ဆက်လက်စုပ်ကိုင်ထားမလားဖယားသခင်ချမှတ်ထားတဲ့ကျွန်တော်အသက်တိုင်ထားမှာထဲမှာထားတဲ့ပန်းနိုင်ကိုကျွန်တော်တို့ဆက်လက်သွားမလားဒါကတော့ကျွန်တော်တို့မိမိကိုယ်တိုင်ရွေးချယ်ရမယ့်အရာဖြစ်တယ်ကျွန်တော်တို့မြောက်များစွာတော့အချိန်ထဲမှာကျွန်တော်တို့ရဲ့ထားတဲ့ပန်းနိုင်ကကျွန်တော်တို့ရဲ့ပြည့်စုံမှုကိုဘယ်တော့မှမရောက်စေနိုင်ဘူးကျွန်တော်တို့ရဲ့ထားတဲ့ပန်းနိုင်ထဲမှာယေရှုကိုဆွဲခေါ်ရင်ဆွဲခေါ်ရင်ယေရှုမရောက်လာတဲ့အခါမှာယေရှုကိုပြန်ပြီးတော့မိကွန်းနေမြောက်များစွာကျွန်တော်မေးလာတတ်တယ်ကိုတော့ဒါဘာကြောင့်မဖြစ်လာတာလဲကိုတော့မှန်တကယ်တော့ကျွန်တော်တို့ရဲ့ထားထားတဲ့ပန်းနိုင်ထဲမှာယေရှုကိုကျွန်တော်တို့ဆွဲခေါ်အတင်းဆွဲခေါ်နေတဲ့အတွက်ကြောင့်မဖြစ်တယ်။ဖယားသခင်ကအဲ့လိုမဖြစ်ခိုင်းစေချင်ဘူး။ဖယားသခင်ဖြစ်ခိုင်းစေချင်တဲ့အသက်တာကကျွန်တော်တို့တွေထဲမှာဖယားသခင်ထားတဲ့ပန်းနိုင်ထဲမှာဖယားသခင်ရဲ့ပို့ဆောင်မှုဖယားသခင်ရဲ့လမ်းပြမှုဖယားသခင်ရဲ့ဥဆောင်မှုအတိုင်းပဲတွားဖို့အတွက်ဖယားသခင်ကအလိုရှိတာဖြစ်တယ်။အာမင်။ဆိုတော့ကျွန်တော်တို့ရဲ့အသက်တာထဲမှာဖယားသခင်ထားတဲ့ပန်းနိုင်ကိုအရောက်စီတိုင်းမြင်တွေ့ဖို့ဖယားသခင်ကောင်းချီးပေးပါစေ။သင်ဟာဤလောကရဲ့အလင်းဖြစ်တယ်။ဖယားသခင်ရဲ့ဘုန်းတော်ကိုတည်ဆောင်တော်သူဖြစ်တယ်ဆိုတဲ့အရာနဲ့ကျွန်တော်ဆက်လက်သွားရအောင်။ဘိနာမိတ်ဆိုပြန်ပြီးတော့ပြောရအောင်။သင်ဟာဤလောကရဲ့အလင်းဖြစ်တယ်လို့။သင်ပတ်ဝန်းကျင်ရဲ့အဖြေဟာလည်းသင်ပဲဖြစ်တယ်လို့။မြောက်များစွာတော့သူတွေကမငြိမ်သက်ခြင်းအတွက်ငြိမ်သက်ခြင်းအတွက်အဖြေလိုချင်နေတဲ့အခါမှာသင်ထံမှာရှိတဲ့ငြိမ်သက်ခြင်းသူတို့ထံကူဆက်ပါစေ။ဖျားရှင်နာမတာကြီးဘုန်းကြီးပါစေ။ဆိုတော့ကျွန်တော်တို့ရဲ့ပန်းနိုင်ကိုကျွန်တော်တို့ခဏချပြီးတော့ဖယားသခင်ရဲ့ပန်းနိုင်ကကျွန်တော်တို့အပေါ်မှာဘာတွေပြောတယ်လဲဆိုတဲ့အရာကိုကျွန်တော်တို့နှုတ်ကပတ်တော်အပြင်ဆက်သွားမှာဖြစ်တယ်။အဲ့ဒါမသွားခင်မှာရှင်ပေါလုကဘယ်လိုပြောထားလဲဆိုတော့ဂလာတိ 2:20 ထဲမှာဂလာတိဩဝါဒစာခန်းကြီး2အငယ်20ကိုကျွန်တော်တို့တစ်ခေါက်ဖတ်ရအောင်စာမျက်နှာ249လောက်မှာရှိမယ်ဂလာတိဩဝါဒစာခန်းကြီး2အငယ်20ကျွန်တော်တွေ့ရင်အတူတူဖတ်ရအောင် 1 2 go ငါသည Jesus တင်နေကျွန်တော်တစ်ခေါက်ပြန်ဖတ်မယ်။ငါသည်ခရစ်တော်နှင့်အတူလောကကတိုင်မှာအသေးခံပြီးသို့တော်လည်းအသက်ရှင်သေး၏။ထို့သို့ဆိုသောငါသည်ကိုယ်တိုင်မရှင်ခရစ်တော်သည်ငါ၌ရှင်တော်မူ၏။ဆိုတော့ရှင်ပေါလုပြောတဲ့စကားလုံးလေးခရစ်တော်သည်ငါ၌ရှင်တော်မူ၏ဆိုတဲ့အရာလေးကိုကျွန်တော်ထုံနှုတ်ချင်တာဖြစ်တယ်။
ကျွန်တော်တို့ယုံကြည်သူအယောက်စီတိုင်းကခရစ်တော်ကိုမိမိအသက်သခင်ကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံထားပြီးလက်ဝါးကတိုင်မှာကျွန်တော်တို့သေသွားပြီးကျွန်တော်တို့သိတယ်ခရစ်တော်နဲ့အတူတကြိုချင်းကိုခံတယ်ကျွန်တော်တို့သိတယ်ရှင်ပြန်ထမြောက်ပြီးကျွန်တော်တို့သိတယ်ဒါပေမဲ့အဲ့ဒီရှင်ပြန်ထမြောက်ထဲမှာခရစ်တော်ရဲ့ရှင်ပြန်ထမြောက်ခြင်းမဟုတ်ဘဲနဲ့ကျွန်တော်တို့ရဲ့ရှင်ပြန်ထမြောက်ခြင်းဖြစ်နေတဲ့အခါမှာကျွန်တော်တို့တွေကအလင်းမဖြစ်နေတာဖြစ်တယ်ဖခင်သခင်ရဲ့အလင်းဖြစ်ဖို့အတွက်ရှင်ပြန်ထမြောက်တဲ့အသက်တာထဲမှာခရစ်တော်ရှင်ဖို့အတွက်ကျွန်တော်နေရာပေးရတော်မှာဖြစ်တယ်ဒီနေရာမှာရှင်ပေါ်လူကငါဒီကိုယ်တိုင်မရှင်ခရစ်တော်ဒီငါ၌ရှင်တော်မူ၏လို့နှုတ်ကပတ်တော်ကပြောတာဖြစ်တယ်။ဒါရှင်ပေါ်လူရဲ့အသက်တာတွေထဲမှာဖခင်သခင်ရဲ့ဝိညာဉ်တော်နဲ့ပို့ဆောင်တဲ့အရာတွေသူမြောက်များစွာကျွန်တော်ဖတ်တဲ့ဓမ္မတိထဲမှာဖတ်တဲ့အခါမှာမြောက်များစွာတွေ့ရမှာဖြစ်တယ်။ဒီလိုမသွားနဲ့ဒီကိုသွားဒီလိုမလုပ်နဲ့ဒီလိုလုပ်ဖခင်သခင်ရှင်ပေါ်လူကိုတုံတင်တဲ့အရာတွေကျွန်တော်မြောက်များစွာတွေ့ရတာဖြစ်တယ်။အာမင်။ဆိုတော့ကျွန်တော်တို့ရဲ့အသက်တာတွေထဲမှာကိုယ်တိုင်မရှင်ပဲနဲ့ခရစ်တော်ကိုရှင်ခိုင်းဖို့အတွက်ကျွန်တော်တို့ဆက်လက်ပြီးတော့နှုတ်ကပတ်တော်နဲ့ကြည့်ရအောင်။ယုံနံပါတ်1တစ်ချက်အနေနဲ့ကယုံကြည်သူတွေကိုဖခင်သခင်စေလွတ်ထားတယ်ဆိုတဲ့အရာလေးကိုကျွန်တော်အနေနဲ့ကျွန်တော်ဖတ်ပါမယ်။ယောဟန်18:18ထဲမှာရှင်ယောဟန်ခရစ်ဝင်အခန်းကြီး19ငယ်18ထဲမှာကိုယ်တော်ဒီအကျွန်ုပ်ကိုဤလောကသို့စေလွတ်တော်မူသည်ဤသူအကျွန်ုပ်ဒီဤသူတို့ကိုစေလွတ်တော်မူပါ၏နောက်တစ်ချိန်ကျွန်တော်ပြန်ဖတ်မယ်ကိုတော်ဒီအကျွန်ုပ်ကိုဤလောကသို့စေလွတ်တော်မူသည်ဤသူအကျွန်ုပ်ဒီဤသူတို့ကိုစေလွတ်ပါ၏ဆိုတော့ဖခင်သခင်ရဲ့ကြီးစွာသောစီမံကိန်းတစ်ခုရှိတယ်အဲ့ဒီစီမံကိန်းကအမောင်ထဲကလူတွေအလင်းကိုရောက်ဖို့တနည်းအားဖြင့်ငရဲထဲကသူတွေကောင်းကင်ရောက်ဖို့ဖခင်သခင်ရဲ့စီမံကိန်းရှိတယ်။အဲ့ဒီစီမံကိန်းကိုအကောင်အထည်ဖော်ဖို့ယေရှုကလောကကိုကြွလာတယ်။အမောင်ထဲကလူတွေအလင်းကိုရောက်ဖို့အတွက်ယေရှုကြွလာတယ်။ယေရှုကြွလာပြီးတော့သူ့ရဲ့အငမ်းသာပြီးဆုံးတော့သူကောင်းကင်ဘုံပြန်တက်သွားတဲ့အခါမှာလက်ဆင့်ကမ်းပြီးတည်ဆောင်ဖို့အတွက်ကျွန်တော်တို့တွေကိုဆေးလွတ်ထားတာဖြစ်တယ်။အာမင်။ဆိုတော့ကျွန်တော်တို့တွေရဲ့အငမ်းအတာကျွန်တော်တို့တွေကိုနှုတ်ကပတ်တော်ကပြောထားတဲ့အရာကကျွန်တော်တို့တွေကဖယားသခင်ရဲ့ဘုံတော်ထင်ရှားတော်သူတွေတနည်းအားဖြင့်ဖယားသခင်ရဲ့အလင်းလင်းတော်သူတွေဖြစ်ဖို့အတွက်နှုတ်ကပတ်တော်ကကျွန်တော်တို့ကိုမိမောင်းထိုးပြထားတဲ့အရာတွေမြောက်များစွာရှိတာဖြစ်တယ်။ဒီနေရာမှာယေရှုကလည်းပဲဖယားခမဲတော်ထံမှာဆုတောင်းတဲ့အခါမှာကိုရောကတဲ့အကျွန်ုပ်ကိုဤလောကသို့ဆေလွတ်တော်မူခဲ့သူကျွန်တော်ကလည်းပဲတဲ့ဤသူတို့ကိုလောကသို့ဆေလွတ်ပါ၏။ဆိုတော့အဲ့ဒီနေရာမှာဆေလွတ်တယ်ဆိုတဲ့အရာလေးကိုတစ်ခုမှတ်သားခိုင်းစေချင်တယ်။နောက်ပြီးတော့ကျွန်တော်ယောဟန်15စချောကျွန်တော်တစ်ခေါက်ဖတ်မယ်တင်တို့ဒီတင်တို့ဒီငါ့ကိုရွေးကောက်ဒီမဟုတ်ငါဒီတင်တို့ကိုရွေးကောက်သဖြင့်တင်တို့ဒီတွား၍တည်ကြည်သောအတီးကိုတီးမိအကြောင်းနှင့်ငါနာမကိုအမိပြု၍ခမီးတော်မှာတောင်းတမျှကိုရမိအကြောင်းတင်တို့ကိုငါခံထား၏ကျွန်တော်တို့တွေကိုလောကလူတွေခံတာမဟုတ်ကျွန်တော်တို့ရဲ့တထေးတွေအလုရှင်တွေကခံတာမဟုတ်ဖယားသခင်ကိုယ်တိုင်တင်ကိုခွဲခန့်မှတ်သားထားတာဖြစ်တယ်အာမင်ကျွန်တော်တို့တွေကဖယားသခင်ကိုရွေးကောက်တာမဟုတ်ဘူးဖယားသခင်ကိုတီးဖို့အတွက်ကျွန်တော်တို့ညံမမီပါဘူးဒါပေမဲ့ဖယားသခင်ရဲ့ဖွင့်ပြခြင်းဖယားသခင်ရဲ့ရွေးကောက်ခြင်းမလို့တာလင်ကျွန်တော်တို့ဖယားသခင်ကိုမြင်တွေ့ရတဲ့အခွင့်ကိုပေးထားတာဖြစ်တယ်ထို့နည်းသူစွာပဲအမောင်ထဲကသူတွေကိုအလင်းနိုင်ငံမြင်တွေ့ဖို့အတွက်ကျွန်တော်တို့တွေကိုဖယားသခင်ကဆေလွတ်ထားတယ်ဆိုတဲ့အရာလေးကိုဒီနှုတ်ကပတ်တော်အပြင်ကျွန်တော်တွေ့ရတာဖြစ်တယ်ယောဟန်15အငယ်8ကိုကျွန်တော်တကားဖတ်မယ်တင်တို့ဒီများစွာတော့အသီးကိုတီးသောအပြင်ငါခမဲတော်ဒီဘုံတော့ဘုံတင်ရှားတော်မူ၍တင်တို့ဒီလေငါတပည့်အမှန်ဖြစ်ကြလိမ့်မည်ဒီနေရာမှာကျွန်တော်တို့ထံမှာရှိတဲ့အလင်းရဲ့အသီးခုနကကျွန်တော်ပြောပါအလင်းထဲမှာရှိတဲ့အသီးတွေကျွန်တော်ထံမှာငြိမ်သက်ခြင်းရှိတယ်ကျွန်တော်ရှိမှာခိုးလုံရရှိတယ်ဘယ်လိုပဲအမှုတွေပဲရောက်လာဖခင်သခင်ကကျွန်တော်တို့ရဲ့ခိုးလုံရဖြစ်တဲ့အခါမှာကျွန်တော်တို့တွေကမတုံမလှုပ်ဘူးအာမင်ကျွန်တော်ထံမှာဝမ်းမြောက်ခြင်းရှိတယ်ဘာဖြစ်လို့လဲခရစ်တော်ကိုယ်တိုင်ကျွန်တော်အထက်ကနေပြီးတော့နေရာယူနေတယ်ကျွန်တော်ထဲမှာငြိမ်သက်ခြင်းရှိတယ်ခရစ်တော်ရဲ့ငြိမ်သက်ခြင်းကိုကျွန်တော်ရရှိနေရတဲ့အခါမှာကျွန်တော်တို့တွေအဲ့လိုမျိုးဖခင်သခင်ရဲ့အထင်းအနေပြီးတော့မြောက်များစွာတီးပွင့်လာတဲ့အခါမှာဖခင်သခင်ရဲ့အတီးပွင့်တွေကိုတပားသူတွေကမြင်တွေ့လာတဲ့အခါမှာဘာဖြစ်ဖို့အတွက်လဲဆိုတော့ဖခင်သခင်ဘုံတော်ထင်ရှားဖို့အတွက်ဖြစ်လာတယ်ဆိုတဲ့နှုတ်ကပတ်တော်ကပြောထားတာဖြစ်တယ်အာမင်ဆိုတော့ကျွန်တော်တို့ရဲ့အသက်တာဒီထဲမှာလောကမှာအသက်ရှင်ရတဲ့အတိတ်ပဲဖခင်သခင်ကျွန်တော်တို့တွေကိုအသက်ရှင်ခိုင်းတဲ့အတိတ်ပဲကဖခင်ဘုံတော်ထင်ရှားဖို့ဖြစ်တာဖြစ်တယ်အာမင်ဆိုတော့ကျွန်တော်တို့ရဲ့အသက်တာတွေထဲမှာဖခင်ဘုန်းတော်ထင်ရှားဖို့ခုနပြောခဲ့သလိုပဲကျွန်တော်တို့ကြိုးစားအားထုတ်ဖို့မဟုတ်ဘူးအထဲမှာရှိတဲ့ခရစ်တော်ကိုအသက်ရှင်ခွင့်ပေးဖို့ဖြစ်တာဖြစ်တယ်။အာမင်။ရောက်စီတိုင်းမှာဖခင်ရှင်ကောင်းချီးပေးပါစေ။ဆိုပြီးတော့ကျွန်တော်ကြမ်းချက်တစ်ချက်ကိုဆက်ဖတ်ခြင်းနဲ့တစ်ကော
19:20 ထဲမှာကျွန်တော်တစ်ချက်ဖတ်ခြင်းနဲ့ကောရိန္သုဩဝါဒစာပထမစာဆောင်ခန်းကြီးကျွန်တော်မှားပါရနော်စကူမဟုတ်ဘူးကိုဖြစ်တယ်ခဏနော်ကျွန်တော်မှားသွားတယ်ချမ်းချက်လေးရေးထားတာโอเคကျွန်တော်ဖတ်ပြမယ်နော်တကော69:20ဖြစ်တာဖြစ်တယ်โอเคတကော69ကနေပြီးတော့20ဖြစ်တယ်ကျွန်တော်တွေ့ရင်လူကဖတ်အောင်เนาะ according to orders ပထမစာဆောင်အခန်းကြီး6ငယ်69ကနေပြီးတော့20ဖြစ်တာဖြစ်တယ်ဘယ်တော့နီးမိမိတို့ကိုမိတို့မပိုင်ချောင်းကို၎င်းမတိကြသလောတင်တို့သည်အဖိုးနှင့်ဝယ်တော်မူသောသူဖြစ်သောကြောင့်ဖျားသခင်ပိုင်တော်မူသောတင်တို့ဤကိုခန္ဓာနှင့်စိတ်ဝိညာဉ်အားဖြင့်ဖျားသခင်ဤကုံတော်ကိုထင်ရှားစေကြလောအာမင်ဒီနေရာမှာကျွန်တော်တို့တွေကဖျားသခင်အဖိုးနဲ့ရွေးဝယ်ထားတော်သူတွေဖြစ်တယ်ဖျားသခင်အဖိုးနဲ့ရွေးဝယ်ထားပြီးတော့ကျွန်တော်တို့ကိုကျွန်တော်တို့မပိုင်ဘူးလို့နှုတ်ကပတ်တော်ပြောထားတယ်တခါလေးကျရင်ကျွန်တော်တို့ကကိုပိုင်တယ်လို့တွေးမိတဲ့အခါမှာငါဆိုတဲ့မာနကအမြဲတမ်းတက်သွားလိမ့်မယ်။ဖျားသခင်ပိုင်တယ်လို့ကျွန်တော်တို့အတ္တတာကိုဖျားသခင်အတ္တတာထဲမှာစက်ကတ်လာတဲ့အခါမှာဖျားသခင်ရဲ့အလိုကျစီးထွက်ဖို့အတွက်ကျွန်တော်တို့လွယ်ကူလိမ့်မယ်။ကိုယ့်အတ္တတာကိုကိုပိုင်တယ်လို့ကျွန်တော်စဉ်းစားလိုက်တဲ့အခါတိုင်းမှာကိုယ့်ရဲ့ရည်ရွယ်ချက်ကိုယ့်ရဲ့ပန်းနိုင်ထဲမှာပဲကျွန်တော်အသက်ရှင်ဖို့ဖြစ်နေတာဖြစ်တယ်။ဖျားသခင်ပိုင်တယ်ဖျားသခင်ရိုးဝယ်ထားတယ်ဆိုတဲ့အရာကိုကျွန်တော်တို့အတ္တတာတွေကမှခံယူလိုက်တဲ့အခါတည်းမှာဖယားသခင်နဲ့တက်ဆိုင်တဲ့အငန်းတာတွေထဲမှာဖယားသခင်အတ္တတာကိုကျွန်တော်တို့ရဲ့အတ္တတာကိုဖယားသခင်နဲ့အနံ့ဖို့အတွက်အဆင်ပြေတဲ့ကျွန်တော်တို့ရဲ့ဆုံးဖြတ်ချက်တစ်ခုဖြစ်နေတာဖြစ်တယ်။အာမင်။ဆိုတော့နောက်ဆုံးအချက်လေးမှာပေါ်ပြထားလဲဆိုတော့ဖယားသခင်ပိုင်တော်မူသောတင်တို့ဤကိုခန္ဓာနဲ့စိတ်ဝိညာဉ်အားဖြင့်ဖယားသခင်ဤဘုန်းတော်ကိုထင်ရှားစေကြလော။ကျွန်တော်တို့တွေကဖယားသခင်ပိုင်တယ်ဖယားခင်ပိုင်တဲ့တာသမီတွေဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ခန္ဓာနဲ့စိတ်ဝိညာဉ်ကိုဖယားဘုန်းတော်ထင်ရှားဖို့အတွက်အသုံးပြုရအောင်အာမင်ဒီနေရာမှာကကျွန်တော်တို့ဆုံးဖြတ်ရမယ်ကျွန်တော်တို့ချမှတ်ရမယ်ကျွန်တော်တို့ရဲ့ဆုံးဖြတ်ချက်တစ်ခုဖြစ်တဲ့အရာဖြစ်တယ်ရောက်စီတိုင်းမှာဖျားရှင်စကားပြောပါစေဆိုတော့တစ်ပင်နှစ်ကိုထဲမှာကျွန်တော်အများတန်းဖတ်ထားရှိတဲ့တစ်ခုလည်းဖြစ်တယ်တင်တို့မူကားတဲ့မှောင်မိုက်ထဲကနေပြီးတော့အံ့ပွေတော်အလင်းတော်တို့ခေါ်သွင်းတော်မူတော်သူရဲ့ဘုံကျေးဇူးတော်ကိုထင်ရှားဖို့လုံငါရွေးကောက်ထားတာလို့ကျမ်းစာကပြောထားတာဖြစ်တယ်။ဆိုတော့ကျွန်တော်တို့တွေကအမှောင်ထဲကနေပြီးတော့အလင်းထဲကိုခေါ်သွင်းပြီးအလင်းထဲမှာရှိနေတဲ့ဖျားသခင်ရဲ့ဘုန်းတော်ကိုထင်ရှားဖို့အတွက်ကျွန်တော်တို့ကိုရွေးကောက်ထားတာလို့တစ်ပေအခန်းကြီး2အခန်းငယ်6ထဲမှာကျွန်တော်တို့ဖော်ပြထားတာဖြစ်တယ်။အာမင်။ဆိုတော့ကျွန်တော်တို့အသက်တာကဖျားသခင်ဘုန်းတော်ထင်ရှားဖို့လုံကဖျားသခင်ကိုယ်တိုင်ကျွန်တော်တို့ကိုခွဲခန့်မှတ်သားထားတော်သူတွေဖြစ်တယ်။အာမင်။ဒါကကျွန်တော်တို့ရဲ့ဖြစ်ရမှန်ပဲဖြစ်တယ်။နောက်ကပတ်တော်ကကျွန်တော်တို့ဘယ်လိုမျိုးပဲပြောတာဖြစ်တယ်။ဟာငါတို့ဖះဘုန်းတော်မထင်ရှားမှမဟုတ်ပါဘူး။မဖြစ်နိုင်ပါဘူးဆိုတဲ့အရာတွေကိုကျွန်တော်ခဏဘေးဖယ်ရအောင်။ဖြစ်နိုင်တဲ့နီလန်တစ်ခုရှိတယ်။အဲ့ဒါကငါဆိုတဲ့အတ္တကိုကျွန်တော်တို့ဘေးချပြီးတော့ငါဆိုတဲ့အရာတွေကိုအလုံးကျွန်တော်တို့ဘေးချိတ်ပြီးတော့ဖះသခင်ရဲ့အစီအစဉ်နဲ့ဖះသခင်ရဲ့အလိုတော်ထဲမှာကျွန်တော်စီးမျောမတ်အပ်တာလင်ကျွန်တော်တို့တွေကဖះဘုန်းထင်ရှားလာမှသူဖြစ်တယ်။ကောင်းမြတ်တဲ့အရာတွေကိုကျွန်တော်တို့ကဲတင်ချင်းခရစ်တော်ကိုယုံကြည်လက်ခံပြီးကောင်းတဲ့အရာတွေကိုကျွန်တော်တို့စူးစမ်းကြပါတယ်။ကျွန်တော်လေးပဲစူးစမ်းခဲ့ပါတယ်။နံပါတ်1ကျွန်တော်တို့တီးခံဖို့အတွက်စူးစမ်းလာတယ်။စိတ်ရှိဖို့အတွက်စူးစမ်းလာတယ်။ကောင်းနေဆိုတဲ့အရာတွေကိုကျွန်တော်အမြဲတမ်းစူးစမ်းနေနဲ့အမြဲတမ်းကြာဆုံးသွားတာပါ။စစ်မှန်တဲ့မေတ္တာတွေကိုပေးချင်တယ်တခါကျရင်ပေးနေတန်လန်းနဲ့ထပြီးတော့ပောက်ကွဲတက်လာတာ။ဒါကကျွန်တော်တို့ရဲ့စူးစမ်းမှုကမပြည့်စုံဘူးဆိုတဲ့အရာကိုကျွန်တော်မြင်မောင်းထုတ်ပြနေတဲ့အရာလေးဖြစ်တယ်။ဖယားသခင်ရဲ့အလိုတော်နဲ့အကြံစီထဲမှာသွားပြီးဖယားသခင်ရဲ့မဆချင်းတဲ့ကိုသွားတဲ့အခါမှာကျွန်တော်တို့ရဲ့အသက်တာကပြောင်းပြန်ဖြစ်သွားတယ်။အလိုလိုနေရင်ကိုအော်တို
အလိုအလျောက်ကိုကျွန်တော်အသက်တာတွေထဲကနေကိုစီးထွက်နေတဲ့အရာတွေဖြစ်တယ်။ခွန်လွတ်နိုင်လာတယ်။ကျွန်တော်တို့အားဖြင့်မဟုတ်ဘူးခရစ်တော်အားဖြင့်ကျွန်တော်ခွန်လွတ်လာနိုင်တယ်။သူတစ်ပါးကိုကျွန်တော်တို့ချစ်တတ်လာနိုင်တယ်။အစကကျွန်တော်မချစ်တိုင်လည်းပဲယခုတိုးပြီးချစ်တတ်လာနိုင်တဲ့အခွင့်ကိုနှုတ်ကပတ်တော်အားဖြင့်ဖခင်သခင်ကိုအခွင့်ပေးခြင်းအားဖြင့်ကျွန်တော်တို့အသက်တာထဲမှာတဖြည်းဖြည်းနဲ့ကြီးထွားရင်းကျက်လာတယ်ဆိုတဲ့အရာကိုကျွန်တော်သင်ယူခဲ့ကြတဲ့သူတွေလည်းဖြစ်တာဖြစ်တယ်။ဆက်လက်ပြီးတော့လည်းကျွန်တော်အဲ့ဒီအဲမှာကြီးထွားဖို့အတွက်ဖခင်သခင်ကိုမိမိအသက်တာကိုစက္ကန့်အနှံ့ရအောင်။အာမင်။ကျားရှင်နာမတာဘုံကြီးပါစေ။ဆိုအာဘင်းနာမိတ်ဆိုတခါပြန်ပြောရအောင်။ဖယားသခင်ဘုံတော်ထင်ရှားဖို့တင့်ကိုရွေးကောက်ထားတာဖြစ်တယ်လို့။အာမင်။ဖယားသခင်ဘုံတော်ထင်ရှားဖို့အတွက်တင့်ကိုရွေးကောက်ထားတာ။ဖယားသခင်ကိုယ်တိုင်တင့်ကိုရွေးကောက်ထားတာဖြစ်တယ်။ကျွန်တော်ကြမ်းချက်တစ်ချက်ကိုဆက်ဖတ်မယ်။ရှမသက်ခရစ်ဝင်အခန်းကြီး5ခုနက14ဖတ်သွားတယ်။အခုကျွန်တော်16ကိုတခါဖတ်မယ်။ရှမသက်ခရစ်ဝင်ခန်းကြီးငါငယ်16ကျွန်တော်ဖတ်မယ်ထို့ဤသူသူတစ်ပါးတို့သည်တင်တို့ဤကောင်းသောအကျင့်ကိုမြင်၍ကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အဘဤဂုံတော်ကိုချီးမွမ်းစေခြင်းကသူတစ်ပါးတို့ရှေ့၌တင်တို့အလင်းကိုလင်းစေကြလော့အာမင်သူတစ်ပါးဖယားသခင်ရဲ့ဘုံတော်ထင်ရှားဖို့အတွက်သူတစ်ပါးရှေ့မှာကျွန်တော်တို့အလင်းကိုလင်းဖို့အတွက်နှုတ်ကပတ်တော်ကကျွန်တော်တို့ကိုပြောလာတဲ့အရာလေးဖြစ်တယ်ဖျားရှင်နာမတာ၏ဘုံကြီးပါစေဆိုတော့ယောမ63ကိုကျွန်တော်တစ်ခေါက်ဖတ်ရအောင်အတူတကွလှမ်းပြီးတော့ယောမဩဝါဒစာအခန်းကြီး6အငယ်73တွေ့ကြပြီလားတွေ့ရင်ကျွန်တော်အတူတကွဖတ်ရအောင်1 2 3အာမင်ကျွန်တော်တို့ရဲ့အသက်တာထဲမှာဖယားသခင်အလိုတော်ရှိတဲ့အတိုင်းအသုံးဖြုဖို့အတွက်ဖယားသခင်ရဲ့အကြံစီတာကျွန်တော်အသက်တာထဲမှာစီးထွက်ဖို့အတွက်ကျွန်တော်တို့ရဲ့အသက်တာမိမိကိုယ်ကိုမိမိစက္ကပ်ဖို့အတွက်ဒီနှုတ်ကပတ်တော်ကျွန်တော်ပြောထားတဲ့အရာလေးဖြစ်တယ်။အတိမောတိဩဝါဒစာအခန်းကြီးဒုတိယစာဆောင်အခန်းကြီး1အခန်းငယ်15ခောက်ခွေးလောက်မှာဘယ်လိုဖော်ပြထားလဲဆိုတော့ဖယားသခင်ရှေ့၌ကိုစက်တာချင်းဟာစ조사အားထုတ်ကြလော့ကျွန်တော်တို့ရဲ့အသက်တာတွေထဲမှာဖယားသခင်စီးမျောဖို့ဖယားသခင်စီးထွက်ဖို့နောက်ကပတ်တော်ကလည်းကျွန်တော်တို့ပြောထားတယ်တင်တို့ဒီအသက်ရည်ထွက်ရဆန်းရည်တွင်ဖြစ်လိမ့်မယ်ကျွန်တော်တို့အသက်တာတွေကနေကျွန်တော်ဖျက်သွားစီးထွက်ခိုင်းစီခြင်းနဲ့ဖယားဖြစ်တယ်အာမင်ဆိုတော့ကျွန်တော်တို့ရဲ့အသက်တာကိုဘယ်လိုလုပ်ရမလဲဖယားသခင်တန်ဆက်ကပ်ရမယ်ကြိုးစားပြီးတော့ကျွန်တော်ဆက်ကပ်ရမယ်ဆိုတဲ့အရာလေးတွေကိုဒီအရာကပြောထားတဲ့အရာလေးဖြစ်တယ်အာတခုပေါ့နော်ဟေရှာယအခန်းကြီး60 1 နဲ့3ကိုကျွန်တော်တစ်ခါဖတ်ရအောင်ဧရှာယအနာဂတိကျမ်းခန်းကြီး60အငယ်1နဲ့3ဆာမျက်နှာဓမ္မဟောင်းထဲမှာ948လောက်မှာရှိမယ်ဧရှာယအနာဂတိကျမ်းခန်းကြီး60အငယ်1နဲ့3ကျွန်တော်တွေ့ရင်ကျွန်တော်အတူတူဖတ်ကြအောင်ဖြည့်ချင်းဖတ်ရအောင်တွေ့ကြပြီလားအချို့တော့သူတွေစာရွက်လှမ်းနေသေးတယ်948တမဟောင်းအမျက်နာ948လောက်မှာရှိမယ်ဟေရှာယအနာဂတိကျမ်းအခန်းကြီး60အငယ်1နဲ့3ကျွန်တော်ဖတ်ရအောင်1နဲ့3ဘာမျိုးသားတို့ဒီအာမင်ဒီနေရာမှာနှုတ်ကပတ်တော်ကပြောထားတင်ထလော့လင်းလော့တင်ဤအလင်းရောက်လာပြီလို့ကျမ်းစာကကျွန်တော်တို့ပြောထားတဲ့အရာဖြစ်တယ်အာမင်ဒုတိယပတ်ကိုဆက်ဖတ်တဲ့အခါမှာကြည့်ရှုလော့မှောင်မိုက်ဒီမြေကြီးကိုဖုံးလွှမ်းလိမ့်မည်မှောင်မိုက်ကမြေကြီးကိုဖုံးလွှမ်းတာကျွန်တော်တို့ဖုံးလွှမ်းတာမဟုတ်ဘူးနောက်တစ်ခါမှာထူထပ်သောမှောင်မိုက်ဒီလူများကိုဖုံးအုပ်လိမ့်မည်သို့တော်လည်းတင်ဤအပေါ်မှာထာဝရဘုရားသည်ပေါ်ထွန်းတော်မူ၍ဘုံတော်သည်တင်ဤအပေါ်မှာထင်ရှားလျက်ရှိလိမ့်မည်
လောကကမှောင်မိုက်နေတယ်လူတွေအပေါ်ဘက်မှာထူထက်တဲ့မှောင်မိုက်ရှိနေတော်လဲပဲဖယားသခင်ရဲ့တာသမီတွေအပေါ်မှာဖယားသခင်ရဲ့ဘုန်းတော်တနည်းအားဖြင့်ဖယားသခင်ရဲ့အလင်းကထွန်းတောက်နေတယ်လို့ပြောတာဖြစ်တယ်ဆိုတော့ဖယားသခင်ရဲ့တာသမီတွေပေါ်မှာဖယားသခင်ရဲ့ဘုန်းတော်ဖယားသခင်ရဲ့အလင်းထွန်းတောက်နေတဲ့အတွက်ကြောင့်မို့တပါးအမျိုးသားတွေကတင့်ရဲ့အမှောင်မြင်တွေ့ဖို့လုံကသူတို့တွေကတင့်ထန်လ
lama pide. Shimbian dodi. Then ipo tunche a yondo lagong, la ja lemi. Hallelujah. Genoa at that time, a simman at Lenshi Navy so in Lee, the Banyo Daria Tensi Lao Lama Pide. A mountain alude, a wame hobu, Genoa Lampian Nede, Payat King, a Lampian Nede, Payat King, Bono, a Geno, Tema, she as we, then meet us who are thing in Lama Pide. A wayamo, Geno, meet us who are Geno in Lami Roma, Pajamo, Miran Pioni Rale, Bonetti de Ludia, Pajamo Majorale, Bao Aguni Rale. သူတို့တွေကမြောက်များစွာတော့မေခွန်းတွေကကျွန်တော်တို့လာတဲ့ခါမှာကျွန်တော်တို့လည်းပြန်ဖြေနိုင်မှာဖြစ်တယ်အာမင်အဝေးကြီးကမစဘူးကျွန်တော်တို့ရဲ့ပတ်ဝန်းကျင်အားလုံးကစပြီးတော့လင်းလာမှာဖြစ်တယ်ဒါကဖယားသခင်ကကျွန်တော်အသက်တာထဲမှာရှိရတဲ့ဖယားသခင်ရည်မှန်ချက်ကျွန်တော်အသက်တာထဲမှာဖယားသခင်ကိုယ်တိုင်ကျွန်တော်ထဲကနေပြီးတော့ရှင်ပေးချင်နေတဲ့အရာဖြစ်တာဖြစ်တယ်ဖျားရှင်နာမတာဤပုံကြီးပါစေအာခ
Now the pan. Amen. Now the pan. Nay, chain night, they eat a lindy, nepido, a limb hope. Nya chain night, laddie. Not a young dingo, Malinzia, a jamuga, tower up yard, the thin night tower a lane. They eat piat candy, they eat bone a theater, pido, mulemi. Hallelujah. Payat king at Genoa a lane. Payat king at Genoa, bone a theater, pillare a kama, Genoa riga, loca a lino pure yama, Massama, who may say. Hallelujah. Piashinamata, I bongi was he. So, Nassau separate kama. Not the pan, thin e needy mawaya, thin e la le masoya, tower up yadi thin night, tower up limpy domu, same mata, nitoya gala, goni be. Payat can ling at Genoa at the daddy rama, the Canada mobu, tower up a lot, I don't limbo pit up here. Crypto yonji lekan like that to the air at the daddy tema, tower up at the go yataketo, payat can a bono, payat can a lena lebe, to go yonji lekan had it to yet, adami at the daddyma, tower run at the sign in the yaw, mere and post on it up here. The Canada season hemamo, tower up season hemma, Genoa, the Tashin kindly the payap it up here. Hallelujah. Piashin namatai bonji bazi. A celebrity on in it, Totanjan, Kanito, Kanginga, Shulebe, Luya Jalime. Totanjan, Kanjito, Nginga, Samyana, Chowya, Lise, Shilomashime. Pijabila, Pinjano Payan, Dinito. Twali ye yan nai Amen Yong ji ro tu ri ye atat ta ri the ma phaya thakin go sait na long a chwe mae ko za phu ko nyan go a mi ma pyu phu pyo tha da phit de myauk mya swa do loka ta ri ye atat shin bu chin ro ye sin sa mu ri ya le chin ro nyan ne be a mi pyu bi twa la phu phit phit ni da phit de nyan go a mi ma pyu ne so blo twa ma le so de me gon a le phit nai ကျန်းစာကပြောထားတယ်ကိုညံကိုအမိမပြုတ်နဲ့ဆိုကျွန်တော်ဘာကိုအမိပြုတ်မှာလဲတင့်ထဲမှာတန်ရှင်တော်ဝိညာဉ်တော်ရှိတာဖြစ်တယ်အာမင်တန်းခါလီကြရင်တွေ့ကြုံခံစားလိမ့်မယ်အထင်းကအုံနောက်ကလာအောင်အတွင်းထဲကနေလာတဲ့အရာတွေဟာအတွင်းထဲကနေတည်နေတာဖျားသခင်လမ်းပြတယ်ဖျားသခင်ပို့ဆောင်တယ်ဖျားသခင်မလုတ်ခိုင်းဘူးဆိုတာဘယ်ကတည်လဲဆိုကျွန်တော်အတွင်းထဲကနေတည်နေတဲ့အရာ ထုတ်ကဲ့သို့ပဲယုံကြည်သူတွေတာသမိထဲကိုဖျားသခင်ကိုကိုးစားပြီးတော့ကိုညံကိုအမိမပြုတ်ဖို့နှုတ်ကပတ်တော်ကပြောထားတာဖြစ်တယ်ကျွန်တော်တို့ယုံကြည်သူတွေကလည်းပဲများသောအားဖြင့်ကျွန်တော်တို့အုံနောက်ညံကိုကျွန်တော်အမြဲတမ်းအမိပြုတ်တတ်ကြတယ်အုံနောက်ညံရဲ့အမိနိုင်တဲ့လောက်ပဲကျွန်တော်တို့အကန့်အသတ်ထဲမှာပဲအသက်ရှင်ကြတယ်ဖျားသခင်ပို့ဆောင်တဲ့အရာ
ကျွန်တော်တို့တွေကိုလမ်းပြတဲ့အရာကကျွန်တော်အုံနောက်ထက်အများကြီးကွာဝေးတယ်ဆိုတာကိုနှုတ်ကပတ်တော်အားပဲအဖြစ်မဲ့ကျွန်တော်သိနိုင်တာဖြစ်တယ်။ဖျားရှင်နာမတာရီပုံကြည့်ပါစေ။ဒီနေရာထဲမှာလည်းပဲနှုတ်ကပတ်တော်အလိုပဲပြောထားတယ်။စိတ်နှလုံးအကျွမ်းမဲ့ဖျားသခင်ကိုကိုးစားပါရယ်။ကိုညံကိုအမိမပြုတ်နဲ့။တို့ပြုတ်ရင်သင်ဤလန်ခီတို့ကိုပဲ့ပင်တော်မူလိမ့်မည်။ကျွန်တော်တို့တွေဘလို့လင်းရမှာလဲ။ဟုတ်လား။သင်တို့ကလောကရဲ့အလင်းဖြစ်တယ်။ကျွန်တော်တို့ဘလို့လင်းရမှာလဲလို့မေးလာတဲ့အခါမှာကျွန်တော်အနေနဲ့ဖျားသခင်ကိုမိမိရဲ့အသက်တာထဲမှာစီးထွက်ခွင့်ပေးလိုက်ပါ။သင်အထဲမှာရှိနေတဲ့ယေရှုကိုအလုံးလုံးခွင့်ပေးလိုက်ပါ။တင်ထဲမှာရှိနေတဲ့ယေရှုကိုစီးထွက်ခွင့်ပေးလိုက်ပါ။နေရာပေးလိုက်ပါ။အုပ်ဆိုးခွင့်ပေးလိုက်ပါ။အရာရာအားလုံးသူ့ထံမှာစက္ကပ်အနှံလိုက်ပါ။တင်ထဲကနေပြီးတော့ကြီးစွာသောအလင်းစီးထွက်လာမှာဖြစ်တယ်။ဟာလေလုယာ။ဖျားရှင်နာမတာ၏ဘုန်းကြီးပါစေ။ယောဟန်ခန်းကြီး3ငယ်34ကိုတစ်ချက်ဖတ်ခြင်းနဲ့ရှင်ယောဟန်ခရစ်ဝင်ခန်းကြီး3ငယ်34ဒီနေရာမှာဖယားသခင်စေလွတ်တော်မူသောသူသည်ဖယားသခင်၏စကားတော်ကိုပြောဆိုတတ်၏ထိုသူအားဖယားသခင်သည်ဝိညာဉ်တော်ကိုအတိုင်းအရှိမရှိဘဲပေးတော်မူ၏ဖယားကျမ်းစာကပြောထားတယ်ဖယားသခင်စေလွတ်တော်မူသောသူကိုတဲ့ဖယားသခင်စေလွတ်တော်မူသောသူသည်ဖယားသခင်၏စကားတော်ကိုပြောဆိုတတ်၏တဲ့အဲ့ဒီလူကိုတဲ့ဝိညာဉ်တော်ကိုအတိုင်းအရှိမရှိအကန့်အသတ်မရှိပေးထားတယ်လို့ပြောတာဖြစ်တယ်တင့်ကိုဘယ်အရာကမှကန့်သတ်လို့မရဘူးအာမင်တင်းရဲ့အောင်မြင်ခြင်းကိုဘယ်အရာကမှကန့်သတ်လို့မရဘူးတင်းရဲ့ဖယားသခင်အတုံးပြုတ်မဲ့အရာကိုဘယ်အရာမှကကန့်သတ်လို့မရဘူးနှုတ်ကပတ်တော်ကပြောထားတဲ့အရာကအတိုင်းအရှိမရှိအကန့်အသတ်မရှိတင်းကိုဝိညာဉ်တော်ဖယားကနေပြီးတော့လမ်းဆောင်ဥဆောင်လမ်းပြမယ်ဆိုတဲ့အရာနှုတ်ကပတ်တော်ကပြောထားတာဖြစ်တယ်ချက်ရှင်နာမတာရီပုံကြည့်ပါစေဆိုတော့ကျွန်တော်အနေနဲ့ဒီကနေ့ပေးလို့တဲ့ message ကတင်းဟာဤလောကရဲ့အလင်းဖြစ်တယ်ဖယားသခင်ရဲ့ဘုန်းတော်ကတင့်အားဖြင့်ထင်ရှားဖို့လို့ငါဖယားသခင်ကတင့်ကိုခွဲခန့်မှတ်သားထားတာဖြစ်တယ်။ဟာလေလုယာ။ဖျားရှင်နာမတာ၏ဘုန်းကြီးပါစေ။အာပထမဆုံးကျမ်းပိုင်မဿဲ4 54ကိုဖတ်ပြီးတော့ကျွန်တော်ညီကုံချုပ်ချင်တယ်။အာတစ်ခေါက်ပြန်ဖတ်ရအောင်။တင်တို့သည်ဤလောက၏အလင်းဖြစ်ကြ။နောက်တစ်ခေါက်တင်တို့သည်ဤလောကဤအလင်းဖြစ်ကြ၏နောက်ဆုံးတစ်ခေါက်တင်တို့သည်ဤလောကဤအလင်းဖြစ်ကြ၏ဟာလေလုယာဖျားရှင်နာမတော်ချီးမွမ်းရအောင်ခဏလေးကျွန်တော်အသက်တာထဲမှာမတ်တက်ရပြီးတော့ကျွန်တော်ပြန်လဲစဉ်းစားဆင်ခြင်ရအောင်ဒီနှုတ်ကပတ်တော်အတွက်